ပြည်သူ့အသင်းကိုပြောင်းရွှေ့သွားခဲ့တဲ့ပင်ဝါရင်နောက်ခံလူစာဂျီရိုရာမိုးစ်ရဲ့တင်ဒင် အသင်းအတွက်ဆူဖလာလက်မဲ့ဖြစ်နေမှုတွေအဆုံးသတ်ပေးသွားမယ်လို့မော်ရင်ဟိုပြောဆိုခဲ့တဲ့သတင်း။အိုလံပစ်ပြိုင်ပွဲမှာပထမဆုံးပါဝင်ရှင်ပြိုင်ခွင့်ရရှိခဲ့တဲ့လိန်ပြောင်းအောက်ကစားသမားလော်ရယ်ဟက်ဘတ်ဆိုတဲ့သတင်း။အတ္လတီကိုမက်ဒရစ်အသင်းနဲ့၃-4ကြိုးတိချောက်ဆိုလိုက်တဲ့နေပြဒီရီကိုစီမျိုနီဆိုတဲ့သတင်း။စားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ ပထမဆုံးတင်ဆက်ပေးမှာကတော့32ကြိမ်မြောက်အရှေ့တောင်အာရှအာကစားပြိုင်ပွဲကြီးကိုရွှေဆိုင်းလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။လာမယ့်နိုဝင်ဘာလအတွင်းဗီယက်နမ်နိုင်ငံမှာကျင်းပမယ်32ကြိမ်မြောက်အရှေ့တောင်အာရှအာကစားပြိုင်ပွဲကိုရွှေဆိုင်းလိုက်ပြီဖြစ်တယ်လို့မနေ့ကကျင်းပခဲ့တဲ့အရှေ့တောင်အာရှအာကစားပြိုင်ပွဲကျင်းပရေးကော်မတီအစည်းအဝေးမှာအတည်ပြုပြောကြားလိုက်ပါတယ်။ကိုဗစ်-19ကူး
ပြည်ဝင်ရွှေဆိုင်မှုအတီးဖြူထားတယ်လို့သိရပါတယ်အဲဒါကြောင့်လဲပြီးခဲ့တဲ့ဇွန်လအစည်းအဝေးမှာကလေးကပြည်ဝင်ရွှေဆိုင်လို့ကြောင့်အဖွဲ့ဝင်နိုင်ငံတွေကိုအတီးပေးအကြောင်းကြားခဲ့ပြီးတော့ဒါနဲ့ပတ်သက်လို့အဖွဲ့ဝင်နိုင်ငံအများစုကတော့ကန့်ကွက်ခဲ့ကြပါ အခုလိုကံကွက်မှုတွေကြားကလက်ရှိမှာတော့ပြိုင်ပွဲရွှေဆိုင်မှုအတီးဖြူလိုက်တာဖြစ်ပြီးတော့ပြိုင်ပွဲကို2029ခုနှစ်ကိုကျောင်းရွှေ့ကျင်းပဖို့ဗီယက်နမ်အိုလံပစ်ကော်မတီကစီစဉ်နေတယ်လို့ဆိုပါတယ်။ဒါပေမဲ့2029ခုနှစ်အတွင်းမှာလည်းနိုင်ငံတကာပြိုင်ပွဲတွေများစွာရှိနေတဲ့အတွက်ပြိုင်ပွဲကျင်းပမယ့်လကိုအတိမပြုသေးဘဲနဲ့အေဗီလာဒါမှမဟုတ်မေလမှာကျင်းပနိုင်ဖို့ရာသီအရှိတယ်လို့သိရပါတယ
ပြန်ပွဲတစ်ချောင်း1963ခုနှစ်မှာဒါပြန်ပွဲမကျင်းပနိုင်ခဲ့တာပါအခုလိုပြန်ပွဲရွှေ့ဆိုင်းလိုက်တာဟာဆိုရင်တော့စီကိန်းပြန်ပွဲတမိုင်းတစ်ချောင်းနှစ်ပေါင်း50ကျော်ကာလအတွင်းပထမဆုံးဖြစ်တယ်လို့သိရပါတယ် တူရီယာသတင်းတပုတ်အနေနဲ့ပီအက်စီအသင်းကိုပြောင်းရွှေ့သွားခဲ့တဲ့စပိန်ဝိုင်းနောက်ခံလူစာဂျီရိုရာမို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကျင်းသစ်ကလပ်ပီအက်စီအသင်းဟာဆိုရင်တော့သူတို့အသင်းရဲ့နောက်ထပ်အဓိကခေါ်ယူမှုအဖြစ်စပိန်ဝိုင်းနောက်ခံလူစာဂျီရိုရာမို့ကိုခေါ်ယူလိုက်ကြောင်းသိရပါတယ်။ရာမို့ဟာရီယယ်မက်ဒရစ်အသင်းနဲ့စာချုပ်ကုန်ဆုံးခဲ့ပြီးတော့အသင်းလက်မဲ့ဖြစ
ရှိခဲ့တာဖြစ်တယ်လို့တရားဝင်ထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်။ရာမိုဟာပီအက်ဂျီအသင်းနဲ့စာချုပ်အသင်းမချုပ်ဆိုခင်မှာပရီးမီးယားလိဂ်ကလပ်အသင်းကြီးတွေဖြစ်တဲ့အာဆနယ်နဲ့မန်ချက်စတာစီးတီအသင်းတို့ကကမ်းလှမ်းခဲ့တယ်လို့သတင်းတွေကဖော်ပြထားပါတယ်။အာဆနယ်အသင်းဟာရာမိုကို2023ခုနှစ်အထိစာချုပ်နဲ့ရာမိုစ်ကိုခေါ်ယူဖို့ကြိုးစားခဲ့ ရာမိုဟာအမေရိကန်မေဂျာလိဂ်ကလပ်နယူးယောက်စီးတီးအသင်းကိုပြောင်းရွှေ့မယ်လို့လည်းရေးပန်းစားခဲ့တဲ့ကစားသမားတစ်ဦးဖြစ်ပါတယ်။ဒါပေမဲ့လည်းနောက်ဆုံးမှာတော့ PSG အသင်းအနေနဲ့ရာမိုကိုခေါ်ယူနိုင်ခဲ့တာဖြစ်ပြီးတော့မော်ရိုကိုနောက်ခံလူဟာကီမီနဲ့နယ်သားလန်ကွင်းလယ်လူဝစ်နယ်တန်းတို့နောက်ပိုင်းအသင်းအတွက်အခုနွေရာသီမှာတတိယမြောက်အတိအကျခေါ်ယူမှုဖြစ်လာခဲ့တာပါ။ အသက်36နှစ်အရွယ်ရှိနေပြီဖြစ်တဲ့ရာမိုဟာရီယယ်မက်ဒရစ်အသင်းမှာ16နှစ်ကြာကစားခဲ့ပြီးတော့လာလီဂါဖလား9ကြိမ်နဲ့ချန်ပီယံလိဖလား4ကြိမ်ရရှိခဲ့ပါတယ်။ပီအက်ဂျီအသင်းကိုပြောင်းရွှေ့ခွင့်ရခဲ့တာနဲ့ပတ်သက်လို့ရာမိုကသူ့အနေနဲ့အလွန်ပျော်ရွှင်မိတယ်လို့ဒါဟာကစားသမားဘဝအတွက်စိန်ခေါ်မှုတစ်ခုဖြစ်တယ်လို့ကြီးမားတဲ့အပြောင်းအလဲတစ်ခုဖြစ်တယ်လို့ပြောကြားခဲ့တ
ဖြစ်တယ်လို့သိရပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့အသင်းအတွက်စူဖလားလက်မဲ့ဖြစ်နေမှုတွေအဆုံးသတ်ပေးသွားမယ်လို့မော်ရင်ဟိုပြောဆိုခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်ရောမအသင်းနည်းပြမော်ရင်ဟိုကသူ့အနေနဲ့
အသင်းအတွက်စူဖလားလက်မဲ့ဖြစ်နေမှုတွေကိုအဆုံးသတ်ပေးသွားမယ်လို့ပြောကြားလိုက်ပါတယ်။ပေါ်တူဂီနိုင်ငံသားနေပြမော်ရီဟိုအာဆိုရင်တော့ရိုမအသင်းနေပြအဖြစ်၃နှစ်စာချုပ်ချုပ်ဆိုခဲ့ပြီးတော့ပထမဆုံးကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောခဲ့တာပါ။စီရီအေကလပ်ရိုမအသင်းဟာဆိုရင်တော့ပြီးခဲ့တဲ့2018ခုနှစ်မှာကိုပါအီတလီယာဖလားကိုရရှိခဲ့ပြီးနောက်ပိုင်းလက်ရှိအချိန်
င်ကနေစလို့အောင်မြင်မှုတွေရရှိဖို့မျှော်လင့်ထားပြီးတော့အသင်းနေပြအဖွဲ့ဝင်တွေနဲ့လည်းအကောင်းဆုံးကြိုးစားတော့မှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့ရိုမအသင်းအတွက်လာမယ့်အနာဂတ်ကာလအထိအောင်မြင်မှုရဖို့အတွက်ရေရှည်လှုပ်ဆောင်သွားဖို့မျှော်လင့်ထားတယ်လို့မော်ရင်ဟိုကထပ်လောင်းပြောကြားခဲ့တာပါ။မော်ရင်ဟိုဟာရိုမအသင်းနေပြဘဝပထမဆုံးသတင်းစာရှင်းလင်းပွဲအပြီးမှာအသင်းကစားသမားတွေနဲ့လည်းပထမဆုံးလေးကျင့်ရင်းအစီအစဉ်ကိုဆက်လက်ပြုလုပ်ဆောင်ရွက်ခဲ့ပါတယ်။အင်တာမီလန်အသင်းနဲ့အတူ2010ခုနှစ်မှာချန်ပီယံလိအပါအဝင်ဖလားသုံးလုံးရခဲ့ပူတဲ့မော်ရင်ဟိုဟာဆိုရင်တော့နှစ်ပေါင်း17နှစ်အကြာမှာရိုမအသင်းနီးပြအဖြစ်စီးရီးအကိုတကြော့ပြန်ပြန်လဲရောက်ရှိလာခဲ့တာပါ။မော်ရင်ဟိုဟာချက်စီ၊မန်ချက်စတာယူနိုက်တက်နဲ့တော်တင်ဟမ်ဟော့စ်ပါအသင်းတို့ကိုလည်းကင်တွယ်ခဲ့တဲ့နီးပြတအူးလေးဖြစ်ပါတယ်။သူဟာရိုမအသင်းနီးပြအဖြစ်ဇူလိုင်လ1ရက်နေ့ကနေစတင်ကင်တွယ်နေပြီးတော့အသင်းအတွက်ကစားသမားကင်းထောင်5ဦးထိခန့်အပ်ထားတယ်လို့လည်းသိရပါဗျ။နောက်ထပ်တင်ဆက်ပေးမှာကတော့အိုလံပစ်ပြိုင်ပွဲမှာပထမဆုံးပါဝင်ရှင်ပြိုင်ခွင့်ရရှိခဲ့တဲ့လိန်ပြောင်းအကစားသမားလော်ရယ်ဟက်သတ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမျိုးသမီးအကစားသမားအဖြစ်ခံယူထားတဲ့လိန်ပြောင်းအလေးမအကစားသမားလော်ရယ်ဟက်သတ်ဟာနယူးဇီလန်နိုင်ငံရဲ့အိုလံပစ်ပြိုင်ပွဲအတွက်ကစားသမားရွေးချယ်ပွဲမှာလက်ရည်စပွဲအောင်မြင်ခဲ့ပြီးတော့ဒါဟာအိုလံပစ်ပြိုင်ပွဲမှာပထမဆုံးရှင်ပြိုင်ခွင့်ရရှိခဲ့တဲ့လိန်ပြောင်းအောက်ကစားသမားတစ်ဦးဖြစ်လာခဲ့တယ်လို့သိရပါတယ်။အသက်43နှစ်အရွယ်ရှိပြီဖြစ်တဲ့သူမဟာနယူးဇီလန်နိုင်ငံကအိုလံပစ်ပြိုင်ပွဲအတွက်ရွေးချယ်ခဲ့တဲ့ကစားသမား5ဦးထဲမှာပါဝင်လာခဲ့ပြီးတော့အမျိုးသမီးဟယ်ရီဝိတ်88ကီလိုတန်းပြိုင်ပွဲကနေဝင်ရောက်ရှင်ပြိုင်ခွင့်ရရှိခဲ့တဲ့နယူးဇီလန်အိုလံပစ်ကော်မတီမှကြေညာခဲ့ပါတယ်။သူမဟာအသက်35နှစ်အရွယ်2013ခုနှစ်မှာလေပြောင်းလဲခံယူခဲ့သူဖြစ်ပြီးတော့အဲ့ဒီမတိုင်ခင်မှာအမျိုးသားအလေးမအောက်ကစားပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့သူပါ။ဒါပေမဲ့အပြည့်ပြည့်အဆိုင်ရာပြိုင်ပွဲတွေမှာတော့ဝင်ရောက်ရှင်ပြိုင်ခြင်းမရှိခဲ့ဘဲနဲ့တခြားပြိုင်ပွဲတွေမှာသာစူတက်စိတ်များစွာကိုရရှိခဲ့သူဖြစ်ပါတယ်။လေပြောင်းလဲခံယူခဲ့ပြီးနောက်ပိုင်းမှာလည်းအဓိကပြိုင်ပွဲကြီးတွေမှာပါဝင်ရှင်ပြိုင်ခဲ့ပြီးတော့2018ခုနှစ်ကကျင်းပခဲ့တဲ့ကမ္ဘာချန်ပီယံရှစ်ပြိုင်ပွဲမှာငွေတဆိတ်နဲ့2018 Pacific Data အကစားပြိုင်ပွဲမှာရွှေတဆိတ်ရရှိခဲ့သူဖြစ်ပါတယ်။2015ခုနှစ်မှာအပြည့်ပြည့်ဆိုင်ရာ Olympic Committee ဆိုရင်တော့တိုကျိုအိုလံပစ်မှာပါဝင်ရှင်ပြိုင်မဲ့အကစားသမားတွေအတွက်စီးမြင့်စည်းကမ်းတချို့ကိုပြောင်းလဲခဲ့ပြီးတော့သတ်မှတ်ဆေးစစ်ချက်နဲ့ကိုက်ညီတဲ့လေပြောင်းလဲထားတဲ့အကစားသမားတွေကိုပါပါဝင်ရှင်ပြိုင်ခွင့်ပြုလိုက်ပါတယ်။ဒါကြောင့်သူမဟာအိုလံပစ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်ခွင့်ရရှိခဲ့တဲ့ပထမဆုံးလေပြောင်းအကစားသမားတစ်ဦးဖြစ်လာခဲ့ပြီးတော့သူမကနယူးဇီလန်နိုင်ငံသားတွေရဲ့စင်နာမှုတွေနဲ့ထောက်ခံအားပေးမှုတွေကြောင့်အများကြီးကျေးဇူးတင်ပါတယ်။လွန်ခဲ့တဲ့3နှစ်ကဒနသဟာယအကစားပြိုင်ပွဲမှာဒဏ်ရာရရှိခဲ့လို့အကစားသမားဘဝအဆုံးသတ်ပြီလို့ထင်ခဲ့တာပါ။ဒါပေမဲ့ပံ့ပိုးမှုတွေအားလုံးရဲ့အားပေးမှုတွေကြောင့်အိုလံပစ်မှာပါဝင်ရှင်ပြန်ခွင့်ရခဲ့တာပါလို့သူမကပြောကြားခဲ့ပါတယ်။အိုလံပစ်ပြိုင်ပွဲရဲ့အမျိုးသမီး88ကီလိုတန်းအထက်ပြိုင်ပွဲကိုတော့ဩဂုတ်လ2ရက်မှာကျင်းပမှာဖြစ်ပြီးတော့လက်ရှိမှာသူမကကမ္ဘာအဆင့်18နေရာမှာရှိနေတယ်လို့သိရပါတယ်။နောက်ဆုံးတင်ဆက်ပေးမှာကတော့အတ္တလတီကိုမက်ဒရစ်အသင်းနဲ့၃နှစ်စာချုပ်သစ်ချုပ်ဆိုလိုက်တဲ့နီးပြဒီရီကိုစင်မြုံနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အတ္တလတီကိုမက်ဒရစ်အသင်းနီးပြဒီရီကိုစင်မြုံနေရဆိုရင်တော့အသင်းနဲ့၃နှစ်စာချုပ်သစ်ချုပ်ဆိုလိုက်တယ်လို့သိရပါဗျ။စာချုပ်သစ်ရသူဟာလာမယ့်2024ခုနှစ်အထိအတ္တလတီကိုမက်ဒရစ်အသင်းမှာဆက်လက်ကိုင်တွယ်ခွင့်ရရှိမှာဖြစ်ပါတယ်။အာဂျင်တီးနားနိုင်ငံသားနီးပြဒီရီကိုစင်မြုံနေရဆိုရင်တော့အတ္တလတီကိုမက်ဒရစ်အသင်းကို2017ခုနှစ်ကနေစတင်ကင်တွယ်လာခဲ့တဲ့နီးပြတအူပါ။သူဟာလက်ရှိအချိန်အထိအသင်းအတွက်ကိုပြီးခဲ့တဲ့ရာသီကလာလီဂါချန်ပီယံဆုအပါအဝင်ဆူပလာရှစ်လုံးအထိရရှိအောင်စွမ်းဆောင်ခဲ့ပါတယ်။ဒါရင်မကပဲအတ္တလတီကိုမက်ဒရစ်အသင်းနဲ့အတူနီးပြစီမြွန်နီဟာချန်ပီယံလိဘိုလိုပွဲအထိ
အတ်လက်တီကိုမက်ဒရစ်အသင်းအားဆိုရင်တော့ပြီးခဲ့တဲ့မေလမှာသူတို့အသင်းအတွက်နောက်ဆုံးခုနှစ်နှစ်အတွင်းပထမဆုံးလာလီကာဆူဖလားကိုရခဲ့ပါတယ်။နေပြဒီရစ်ကိုစိတ်မြုံနေဟာစပိန်ကိုပါဒယ်ရင်းနဲ့စပိန်ဆူပါဖလားတို့ကိုရခဲ့ဘူးလို့ကလပ်အသင်းတမိုင်းမှာအအောင်မြင်ဆုံးနေပြပြင်မှတ်တမ်းဝင်ထားခဲ့တာပါ။သူဟာအတ်လက်တီကိုမက်ဒရစ်အသင်းနေပြပွား ပွဲပေါင်း300တဆချောက်ပွဲအနိုင်ရအောင်စမ်းဆောင်ထားခဲ့ပြီးတော့အသင်းတမိုင်းမှာနိုင်ပွဲအများဆုံးရရှိထားခဲ့တဲ့နေပြအဖြစ်လဲစမ်းစိန်တင်နိုင်ခဲ့တယ်လို့သိရပါတယ်ရှင်။